မင်္ဂလာပါရှင်ကျမဒီနေ့ညဝေပေးခြင်းတဲ့အကြောင်းအရာလေးကဘာလဲဆိုလို့ရှိရင်အိမ်ဆဲမှာเนาะပါဝါပေါ့ပါဝါ formula လေးကိုမျှဝေပေးခြင်းတာပါပါဝါဆိုတာဘာလဲဆိုလို့ရှိရင်အခုဒါကသူက algebra တို့ဘာလို့ပေါ့အဲ့လိုမျိုးနဲ့ဆိုင်နေထင်တယ်เนาะသင်္ချာအကြောင်းအရာဆိုလို့ရှိရင်သူကဘာလဲဆိုရင်10 to the power 2เนาะဘာလဲဆို10နှစ်ထပ်ပေါ့เนาะ10နှစ်ထပ်ပေါ့เนาะပြီးတော့လို့ရှိရင်20 to the power 22ပေါ့เนาะအဲ့တော့ဘာလဲဆိုလို့ရှိရင်23ဓာတ်နောက်ဒီမှာ35 4ဓာတ်ပေါ့เนาะအဲ့တော့အခြေကိန်းတွေရှိမယ်ပါဝါတွေရှိမယ်เนาะအဲ့တော့အဲ့ဒီအဖြေကိုเนาะဒီအဖြေကိုကျမကဒီမှာဝင်ပြီးတော့အဖြေရချင်တာပေါ့เนาะအဲ့ဒါ formula လေးနဲ့တွက်ချင်တာတဲ့အဲ့တော့ဒါကတည်ပြီးသားအတိုင်း10 to the power 2ဆိုလို့ရှိရင်တော့12ထပ်ဆိုလို့ရှိရင်တော့100ပေါ့เนาะအဲ့တော့10ကို2ခါမြောက်တာ100ပေါ့အဲ့တော့သင်္ချာသဘောတရားကတော့သင်္ချာသုံးတဲ့လူတွေကပိုသိမယ်ပေါ့เนาะဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင်ကျမကသူ့ရဲ့အဖြေကိုရဖို့အတွက်ဆိုလို့ရှိရင်ညီမြချင်းလေး answer နေရာမှာဟိုပါပေါ့เนาะcurrent cell လေးချမယ်ပြီးသွားလို့ရှိရင်ညီမြချင်းလေးရိုက်လိုက်ပါမယ်ပြီးသွားရင်ဘယ် formula ပဲတက်တဲ့ညီမြချင်းလေးပါမယ်ပြီးတော့ကျမက power တွက်ချင်တာမလို့ power formula ကိုသုံးမယ် power လို့ရိုက်မယ်ခွင်းလေးစလိုက်မယ်ပြီးသွားလို့ရှိရင်ခွင်းစပြီးသွားပြီဆိုရင် base ပေါ့နော်အခြေခင်းရိုက်ထားတဲ့အကွက်ကလေးကိုဆဲကွက်ကလေးကိုတစ်ချက်ကလစ်မယ်ပြီးရင် comma လေးထည့်လိုက်မယ်ပြီးတော့လို့ရှိရင်ဗာလဲဆိုတော့ကျမကဒီမှာ power တင်မှာကနှစ်ထပ်တင်မှာမို့လို့power နှစ်ထပ်ပေါ့နော်နှစ်ထပ်ဆိုတော့နှစ်လုံးရိုက်ထည့်လဲရတယ်ဒါမှမဟုတ်လို့ရှိရင် power တင်မဲ့ဆဲကွက်ကလေးကိုတစ်ချက်ကလစ်လိုက်မယ်သူက power တင်မှာပေါ့နော်အရှိကဆဲကွက်က base နောက်ကဆဲကွက်ကဗာလဲဆိုတော့ power ပေါ့နော်ပြီးရင်ခွေးလေးပိတ်လိုက်မယ် enter လေးခောက်လိုက်မယ်ဒါဆိုလို့ရှိရင်10 to the power 2ရဲ့အဖြေ100တန်းရတယ်ဟုတ်ပြီဒါဆိုရင်3ထပ်ဆိုရင်ရောကျုပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင် equal pow က power လို့ပဲရိုက်မယ်ခွင်းလေးစမယ်ပြီးရင်အရှိကအခြေကိန်းပေါ့နော်ဒါပြီးရင် comma လေးတော့လိုက်မယ်ပြီးသွားလို့ရှိရင်နောက်က3ဓာတ်လို့3ဓာတ်3ရိုက်ထားတဲ့ set ကလေးကိုတစ်ချက်ဆက်လက်လုပ်မယ်ကလစ်မယ်ပေါ့နော်ပြီးရင်ခွင်းလေးပိတ်မယ် enter လေးခောက်လိုက်မယ်ဒါဆိုရင်သူ့ရဲ့အဖြေလေးရမယ်နော်23ဓာတ်ရဲ့အဖြေ8000ဆိုပြီးရမယ်ဒီမှာလဲ35 4ဓာတ်ဆိုတော့ဒီမှာက power ခွင်းလေးစမယ်သူ့ကိုတစ်ချက်ကလစ်မယ်ပြီးသွားလို့ရှိရင် comma ပြီးရင်power တင်မဲ့အထက်ပေါ့နော်ပြီးရင်ခွင်းလေးပိတ်မယ်အနာခောက်လိုက်မယ်ဒါဆိုလို့ရှိရင်သူ့ရဲ့အဖြေလေးတန်းရရပါတော့ဒါဆိုလို့ရှိရင် power နဲ့ပတ်သက်ပြီးတော့အဖြေတွက်တဲ့နည်းလေးပါနှစ်ထပ်ဆိုလို့ရှိရင်နောက်ကခဏနောက်ကအထက်ပေါ့နော် power equal power ခွင်းစမယ်ကိုထည့်ခြင်းတဲ့အခြေကိန်းပေါ့နော်အခြေကိန်းပေါ့30ပြီးသွားလို့ရှိရင်နောက်ဒါကတော့ C2 ဆိုတော့ C2 ဆိုတာကျမဒါကိုဟိုပါပေါ့ power အကွက်ကိုထည့်ရိုက်ထားလို့တကယ်လို့ power အကွက်ထည့်မြင်ထားလို့ဆိုဒီနေရာမှာ2ပေါ့နော်2ဆိုပြီးတော့ရိုက်ကြမယ်နောက်တစ်ခါဒီမှာလဲလိုပဲ power အကွက်ထည့်ရိုက်ထားလို့ထည့်မြိုက်ထားရင်တော့3ပေါ့နော်တကယ်လို့ဒီနေရာမှာ6ဆိုလို့ရှိရင်လဲ26ထပ်ဆိုလို့ရှိရင်လဲဒီနေရာလေးမှာ6လေးရိုက်လိုက်ပြီးတော့ဒီလိုထွက်ရုံပဲပေါ့နော်ဒီလိုမျိုးသူကသူထွက်သွားမှာပေါ့နော်ဒါကတော့ power formula လေးသုံးပြီးတော့ power ကိန်းဂဏန်းလေးကိုတွက်ပေးတာပါ